မင်္ဂလာပါရှင်။ကန္တာဝတီထိုင်းသတင်းဌာနရဲ့ဇွန်လ17ရက်အင်္ဂါနေ့ရုပ်သံသတင်းအစီအစဉ်ကိုပြန်လည်စတင်နေပါပြီ။ဒီကနေ့မှာတော့သတင်းတွေထဲကထိုင်းဂရီနီနဲ့ဆက်တနေရမှာဒုက္ခသည်တွေရဲ့စိန်ခေါ်မှုကိုဖော်ပြတဲ့ရုပ်ရှင်သူပြပွဲပြုလုပ်ခဲ့တယ်လို့သိရပါဗါတယ်။2024-2025ပညာသင်နှစ်အတွက်ဂျောင်းပေါင်း400ကျော်ကပညာရေးဝန်ထမ်းတွေကိုလှဆင်ပတ်ပို့မှုပေးသွားမယ်လို့ IEC ကဆိုပါတယ်။မော်ချီဒေတာမှာနနစ်အောက်ကလေးငယ်တွေဟာကာကွယ်ဆေးထိုးနှံခွင့်မရတာ3နှစ်ကျော်ရှိပြီလို့သိရပါတယ်ဆားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မမောင်ညာမှာပါ Time Greenie နဲ့ဆက်တဲ့နေရာမှာမနေ့ကဇွန်လ10ရက်နေ့ညနေပိုင်းမှာဒုက္ခသည်တွေကိုဂုဏ်ပြုတဲ့အထိမ်းအမှတ်အနေနဲ့ရုပ်ရှင်သူပြပွဲကိုပြုလုပ်ခဲ့ပါတယ်မြန်မာ Flint Tour 2024ကနေမြန်မာပြည်ကစစ်ပဋိပက္ခတွေကြာထွက်ပြေးသိမ်းရှောင်ရသူတွေရဲ့ရင်ဆိုင်ကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကိုရိုက်ကူးထားတာဖြစ်ပါတယ်။အဲ့ဒီပြပွဲမှာ animation တွေနဲ့တရုတ်ပြထားတဲ့တရုတ်ဖော်တွေပါဝင်ပြီးရုပ်ရှင်သူပေါင်း9ပုဒ်ကိုပြသွားခဲ့ပါတယ်။ရုပ်ရှင်ကိုထိုင်းနိုင်ငံကချင်းမိုင်၊မဲဆောက်၊မဲဟောင်ဆောင်၊ချင်းရိုင်း၊ဘန်ကောက်၊ရန်နိုစတဲ့နေရာတွေမှာပြသက်သွားမှာဖြစ်ပါတယ်။လက်ရှိမှာတော့300အထိပြသက်သွားပြီးဖြစ်ပါတယ်။ Time Greenie နဲ့ဆက်တဲ့နေရာမှာပြသတဲ့အချိန်မှာတော့လူဦးရေ50ကျော်တက်ရောက်ခဲ့ပါတယ်။အဲ့ဒီရုပ်ရှင်ကိုထိုင်းနိုင်ငံအပြင်အင်ဒိုနီးရှားပြည်သစ်ထိုင်ဝမ်နဲ့တခြားနိုင်ငံတွေမှာလည်းတွားရောက်ပြသမယ်လို့သိရပါတယ်။အခု 2024-2025 ပညာသင်နှစ်မှာ Greenie ပြည်တွင်းမှာရှိတဲ့စာသင်ကျောင်းပေါင်း400ကျော်ကပညာရေးဝန်ထမ်း 3,500 အတွက်ဂရီနီပြည်ချားကာလအုပ်ချုပ်ရေးကောင်စီ IEC ကနေလာဆင်ငွေကြေးပတ်ပို့ပေးသွားမယ်လို့ IEC အတွင်းရေးမှူးနဲ့ဥပညာကကန္တာဝတီထိုင်းကိုပြောပါတယ်။အာနာသိန်းကာလ3နှစ်ကျော်အတွင်းချားကာလစီမံကိုဆောင်ရွက်နေတဲ့ IEC ကပြီးခဲ့တဲ့2023-2024စာသင်နှစ်ပြီးဆုံးခါနေ့အချိန်မှာပညာရေးဝန်ထမ်းတွေကိုထောက်ပတ်ကြေးစတင်ပေးအပ်ခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့စာသင်နှစ်တွေမှာစီရင်ရှိနှစ်ပြည်သားစာသင်ကျောင်းတွေကိုဆလပ်ပပိုးပေးသွားမှာဖြစ်ပြီးအခုစာသင်နှစ်အတွက်စာသင်ဖွင့်လိုက်တဲ့ကျောင်းကားဆရာဆရာမတွေရဲ့စာရင်းကိုကောက်ယူနေဆဲဖြစ်တယ်လို့ဆိုပါတယ်စစ်ရေးအခြေအနေပေါ်မူတည်ပြီးကျောင်းအရေးအတွက်လည်းအပြောင်းအလဲရှိနိုင်တယ်လို့ဆိုပါတယ်စစ်ဘေးရှောင်စခန်းတစ်ခုမှာစာသင်ကြားပေးနေတဲ့ကျောင်းဆရာမတူဦးကတော့ကုန်စည်နှုန်းမြင့်တက်လာတဲ့ကာလမှာဈာကာလကိုထူကိုထစာသင်ကျောင်းတွေမှာစာသင်ကြားနေတဲ့ကျောင်းဆရာဆရာမတွေဟာကျောင်းစရိတ်အပြင်ခီးစရိတ်ကလည်းကုန်ကျမှုများလာကြောင်းအခက်အခဲရှိတယ်လို့ဆိုပါရယ်ကိုတူကိုထစာသင်ကျောင်းအများစုကဆရာဆရာမတွေဟာလာဆင်ထောက်ပတ်ခြင်းအတွက်ကိုတူကိုထအလူရှင်ရှာချရပါရယ်ဒါကြောင့်အခုနှစ်မှာ IEC ရဲ့ထောက်ပတ်မှုရရှိမှာဖြစ်တာကြောင့်သူတို့ရဲ့လာဆင်ထောက်ပတ်ခြင်းအပေါ်မျိုးလေးချက်ပုံမှုရှိလာတယ်လို့ကျောင်းဆရာမတို့ကပြောပါရယ်တပြည်နယ်လုံးအတိုင်းအတာနဲ့ကျောင်းပေါင်း400ကျော်ကဆရာဆရာမတွေကိုလာဆင်ထောက်ပတ်ပေးရမှာလဲဆရာဆရာမဥယေပြောင်းလဲမှုရှိနေတာကြောင့်ထောက်ပတ်မှုတပြင်းညီလှုပ်ဆောင်သွားဖို့အခက်အခဲရှိနေတယ်လို့လဲဥပညာကပြောဆိုထားပါဗျ။ Greenie ပြည်ဖားဆောင်မြို့နယ်မော်ချီဒေသကနနစ်အောက်ကလေးငယ်တွေဟာ COVID-19 ဖြစ်ပွားတဲ့အချိန်ကစပြီးကာကွယ်ဆေးမထိုးနှံပေးနိုင်တာ3နှစ်ကျော်ရှိသွားပြီလို့ကလေးမိခေတွေကပြောပါဗျ။ဒါအပြင်အာနာသိမ့်ပြီးသွားလာရေးလန်ခီးပုံမှုခက်ခဲလာတာကြောင့်2023ခုနှစ်နောက်ပိုင်းမွေးဖွားတဲ့ကလေးငယ်တွေဟာကာကွယ်ဆေးမထိုးနှံနိုင်သေးဘူးလို့မော်ချီဒေတာကတူနာဖြူဆရာမတူကပြောပါရယ်မော်ချီဒေတာမှာနေထိုင်သူတွေဟာအခုလိုနိုင်ငံရေးအဆင်မပြေဖြစ်တဲ့နောက်ပိုင်းကလေးကာကွယ်ဆေးကိုဒီမော့ဆိုမျိုးထိသွားရောက်ထိုးနှံရတယ်လို့ဆိုပါရယ်မော်ချီမှာတော့ဆေးဝါးမစုံလင်မှုနဲ့တခြားလိုအပ်ချက်တွေရှိနေတာကြောင့်ကလေးကာကွယ်ဆေးမထိုးနှံဖြစ်ဘူးလို့ကလေးမိခင်တူကပြောပါရယ်မော်ချီဒေတာဖက်ကတော်လန်ရေးကာလအတွင်းကလေးငယ်တွေအတွက်ကာကွယ်ဆေးလာရောက်ထိုးနှံပေးတဲ့အဖွဲ့အစည်းမရှိဘူးလို့ဒေတာခန့်တွေကဆိုပါရယ်နနစ်အောက်ကလေးကာကွယ်ဆေးမထိုးနှံနိုင်ပါကနောက်ဆက်တွဲအနေနဲ့ရေချောက်ပေါက်တာဝက်သက်ပေါက်တာဖြစ်တတ်တယ်လို့ဆိုပါရယ်အာနာသိန်းကာလနောက်ပိုင်းမော်ချီဒေတာမှာလမ်းပန်းဆက်တွဲရေးအခက်အခဲကြောင့်ဆေးဝါးတည်ယူရေးမှာပုံမှုခက်ခဲလာတာဖြစ်ပါရယ်ဂရီနီပြည်ချားကာလအုပ်ချုပ်ရေးကောင်စီ IEC ကတော့တနစ်တာအတွင်ကျန်းမာရေးဌာနကနေ9နှစ်အောက်ကလေးငယ်9000ကိုကာကွယ်ဆေးထိုးနှံပေးနိုင်ခဲ့တယ်လို့ဆိုထားပါဗျ။ Time Greenie နဲ့ဆက်သျှောင်း Like or Dimoso Pruso မိုးပြဲစတဲ့မြို့နယ်ကဒေသတချို့တွေမှာထိုးနှံပေးနိုင်ခဲ့ပြီး
ဘောလခဲဖားဆောင်ရှာတော်စားတဲ့မြို့နယ်တွေမှာတော့ကာကွယ်ဆေးမထိုးနိုင်နိုင်သေးဘူးလို့ IC ရဲ့ကျန်းမာရေးဌာနဌာနမှူးကြီးခွန်ဖိလစ်ကပြောပါတယ်လက်ရှိဂရင်းနီပြည်မှာကာကွယ်ဆေးထိုးနိုင်ဖို့လိုအပ်နေတဲ့၅နှစ်အောက်ကလေးငယ်3000ကျော်ရှိနေတယ်လို့2023ခုနှစ်ကုန်နောက်ဆုံးရရှိထားတဲ့အချက်အလက်တွေကိုကိုးကားပြီး IC ရဲ့ကျန်းမာရေးဌာနဌာနမှူးကြီးဖိလစ်ကပြောပြပါတယ်လာမယ့်နှစ်တွင်မှာကလေးငယ်ကာကွယ်ဆေးအတွက်တည်ငြိမ်တဲ့ဒေတာတွေမှာလာစစ်ထိုးနှံဖို့နဲ့တိုက်ပွဲဖြစ်ပွားတဲ့ဒေတာတွေမှာအနည်းဆုံးတစ်နှစ်3ကြိမ်ထိုးနှံပေးဖို့ကြိုးစားသွားမယ်လို့ IC ရဲ့ကျန်းမာရေးဌာနကပြောဆိုထားပါတယ်ကန်ဒရာဝတီဆိုင်ရဲ့ရုပ်သံတင်အစီအစဉ်ကိုတင်ဆက်ပေးနေတာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရင်းနီပြည်သူပြည်သားများအားလုံးဘေးကင်းလုံခြုံပြီးစစ်အာဏာရှင်လက်မှအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်